မှာအရေးတလာကျွန်တော်ချစ်တဲ့အိမ်မဲ့အတွေ့ကြရဘဝနဲ့ဆန်နာကွာဟာဝီမွနဲ့ညီရောဘုံကြီးစုံလီဘဝကဆိုးတဲ့တို့ကဘာတွေ့တိုင်းရနာမျက်ရည်များကမိုးနဲ့ပြေရောတဲ့ချစ်ကွာချာတနာရှင်မပန်းဦးနဲ့သမီးအချလောကကြီးကပြုံးမဲ့နေရှာအမရှင်ဦးရဲ့မြတ်တာအတွင်းနဲ့ချစ်ရဲ့မိယာရိတ်တလာကျွန်တော်ချစ်တဲ့အိမ်မဲ့အတွေ့ကြဗျာဘဝနဲ့ဆန်နာဝါဟဝီမုန်းနဲ့ညီလွာဘုံခရီးဆုံးစီဘဝကဆုံးတဲ့တို့ကဘာတွေ့တိုင်းရင်နာမျက်ရည်များမုန်းနဲ့အပြေရွာအသက်ချစ်ကွာချာတနာရှင်မပန်းဦးနဲ့သမီးအချလောကကြီးကပြုံးမဲ့နေရှာအမရှော်နဲ့ဦးရဲ့မြတ်တာအတွင်းနဲ့ချစ်ပဲသမီးယာလူ
တိုင်းအချင်းနဲ့မကင်းတာဖယောင်းတော်သူယူမှာဦးနဲ့သမီးအကြောင်းပုံနေငါလောကရဲ့ရဲ့ချင်းများသဘောမှပြန်စင်စားမန်တင်ထားတဲ့ဦးချစ်လူဟာချစ်သမီးလေးတည်တည်ချင်းနာရာI'm not your hero.
ਸਟਿਕਾ ਸੀਰੇ ਦਾ ਉਰਨਾ ਤਾਂ ਦਿਆਲੇ ਵਿੱਚ ਬੋਲਾ ਅਤੀ ਦੀ ਨੇ ਪੇਫੇ ਤਮਿਆ ਟਿਕੇਰਾਂ ਜਾਮ ਲੈ ਲਾਵਾ ਓ ਚਿਡੂ ਕਾਮੀ ਚਿਡੂ ਕਾਮੀ ਹਾ ਲੋਮੇ ਕਾ ਦੇ ਜੁਇ ਜੁਇ ਮਾ ਛੀ ਮਿਆਰੇ ਅਚੀ ਉਰਨਾ ਤੇ ਯਮ ਦਾ ਸ਼ੀਰਾ ਅਤੀ ਰੇ ਮਨ ਮਿਆ ਮਾ ਬੇ ਗਾ ਦਾ ਆਪੇ ਛੀ ਦੇ ਦੁਖਾ ਦੀ ਨੀ ဝေဒနာသံတရားလေးရွေးဖြစ်ပေါ်လာအတိသိနေပေဖြစ်သမျှတကယ်တမ်းချမလွယ်လာပါအောင်ချစ်ဒုက္ခအမိချစ်ဒုက္ခအမိဟာလုံမြတ်ခအသေးကျွန့်ကျွန့်ဝါဖြေမရတဲ့အချိဝေဒနာတိရမတ္တရှိရာအတိဝေမန္တမြမဘက်ကသာအပြည့်ရှိတွဲဒုက္ခဤငယ်
no chete te yo haré tu chile de pu. The boy you mali, zabe malo, chiste no ne wai koja ra chile tu.
ယောဇဉ် 2 ဇာကိုဆွဲဆက်မိလေပြီချစ်လို့ရချစ်ချင်တာလူဖြစ်ပါစေတော့လူကိုယ်တော်ဘုရားနာမဘသူ့ဘုမအပြစ်မဖို့နိုင်ပြီဆွဲလန်းတဲ့တန်ယောဇဉ်ဒီကျိုးမြင်ကိုတန်တရားမစုံသေးွေဆွဲ ပြီပါတယ်ကိုမြတ်တာဦးရဲ့နံပါအပန်းရဲ့ဖြေကတဘဝလုံးနာကိုစီမိပဲတန်ရောစီအချစ်ကလေးမင်းနားလဲပေးစီခြင်းချစ်မိတဲ့အသေးငယ်တွေမင်းမအမြဲအစင်စုံမစည်းခြင်း ဇာကိုဆွဲဆက်မိလေပြီချစ်လို့ရချစ်ချင်တာလူဖြစ်ပါစေတော့လူကိုယ်တော်ဘုရားနာမဘသူ့ဘုမအပြစ်မဖို့နိုင်ပြီဆွဲလန်းတဲ့တန်ယောဇဉ်ဒီကျိုးမြင်ကိုတန်တရားမစုံသေးွေဆွဲ ပြန်လေတော့ခွာသွားမှာစုံစုံမိပါတယ်ကိုမြတ်တာဦးရဲ့နံပါအပန်းရဲ့ဖြေကတဘဝလုံးနာကိုစီမိပေးတန်ရောစီအချစ်ကလေးမင်းနားလဲပေးစီခြင်းချစ်မိတဲ့အသေးငယ်တွေမင်းမအမြဲအစုံစုံမစည်းခြင်း
စိတ်ရင်းတွေဝင်ထွက်သွားလာစိတ်ကစားဆန်သောနေ့တွေကိုပြီးသွားရမှမပဲမင်းပြီးသွားရဲ့ခဲ့လုံးသားမပါတဲ့မင်းစာနာစီလဲကင်းတာမဆမ်းမဘူးအတရွေရှိတဲ့တင်ငါတကယ်ချစ်သူကိုမင်းငါလဲစားမာယာပြူစားခြင်းမှာငါလွန်မျောစိတ်တစားသောပါအရေးအချီပါငါရင်ထဲမှာမကျင်နဲ့ချဲမုန်နိုင်တွေထံမာယာရှမတိပေးသွားတဲ့ဝိရဏနှလုံးသားဟာတူဆိုတာမရေစားမိတဲ့ငါစိတ်ကသာကဘာလဲမှာဝိရဏတခွေးတမိုင်းနဲ့အချစ်ကိုကြောက်ရွံ့မုန်းလီဘယ်ခရီးရှိအောင်မလဲစီလဲကင်းတာမဆမ်းမဘူးအတရွေရှိတဲ့တင်ငါတကယ်ချစ်သူကိုမင်းငါလဲစားမာယာပြူစားခြင်းမှာငါလွန်မျောစိတ်တစားသောပါအရေးအချီပါငါရင်ထဲမှာမကျင်နဲ့ချက်မုန်နိုင်တွေထံရှိမှေပေးသွားတဲ့ဝိရဏနှလုံးသားအတူဆိုတာမရေစားမိတဲ့ငါစိတ်ကသာကဘာလဲမှာဝိရဏတခွေးတမိုင်းနဲ့အချစ်ကိုကြောက်ရွံ့မုန်းလီဘယ်ခရီးရှိအောင်မလဲလေစိတ်ကသာကဘာ